မင်္ဂလာပါခင်ဗျာဆရာပိုင်ဒုတိယ 3D channel မှာပြန်လည်းမိတ်ဆွေဆိုလိုက်ပါတယ်ဒါကျွန်တော်ဒီနေ့မိတ်ဆွေတို့ကိုလာအောင်မျှော်ပေးတဲ့အကြောင်းရင်းကအပူကနန်းတွေဘေးအချိန်မှာဆင်းလာတက်တယ်လဲဆိုတာကိုကျွန်တော်ဒီဗီဒီယိုလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာတော့အချက်၅ချက်အနေနဲ့ကျွန်တော်ရှင်းပြပေးသွားပါမယ်မိတ်ဆွေတို့ကဒီအချက်၅ချက်ကိုတော့တိချပိုင်ပိုင်နိုင်နိုင်သိထားပြီးလို့ရှိရင်တော့မိတ်ဆွေတို့အပူကနန်းတွေဆင်းလာတက်တော့မယ်ဆိုတော့ဥမာကျွန်တော်ဒီနေ့မနက်ပိုင်းမှာကျွန်တော်အပူကနန်းထိုးတင်လားမထိုးတင်လားဆိုတာကိုကျွန်တော်အရင်ကနန်းထွက်ကနန်းလေးကိုကျွန်တော်တို့ပြန်ပြီးတော့ဒီဖော်မူလာနဲ့ပြန်တိုက်လိုက်လို့ရှိရင်တိုက်နေရဆိုလို့ရှိရင်မိတ်ဆွေတို့ကတေချာပေါက်အပူထိုးလိုက်လို့ရှိရင်ဒီမနက်အပူထွက်ခဲ့လို့ရှိရင်မိတ်ဆွေတို့တေချာပေါက်အပူအတွက်အောင်ပွဲဆင်နိုင်ပါလိမ့်မယ်နော်အဲ့တော့ကျွန်တော်ကဒီဗီဒီယိုလေးမှာအပူကနန်းတွေဘယ်အချိန်မှာဆင်းလာတတ်တယ်လဲဆိုတာကိုဒီ challenge 5ချက်နဲ့အတူရှင်းပြပေးတော့မှာဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတို့ကျွန်တော်ဗီဒီယိုလေးကိုအစအဆုံးမကြော်ဘဲနဲ့ကြည့်ရှုပေးကြပါအောင်ဗျာ။ဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုဆက်ကြည့်လိုက်ကြအောင်နော်။ Okay ပါဗျာ။ကျွန်တော်ကတော့ဒီမှာစာရွက်လေးပေါ်မှာကျွန်တော်စာလေးရေးထားပြီးတော့မိတ်ဆွေတို့အတွက်ကျွန်တော်ရှင်းပြပေးသွားမယ်။ဒီမှာကျွန်တော်ခေါင်းစဉ်ထိုးထားလိုက်တယ်။မင်္ဂလာပါမိတ်ဆွေတို့ရေ။အပူကနန်းတွေဘယ်အချိန်မှာဆင်းလာတတ်တယ်လဲဆိုတာကိုသတိထားလို့ရအောင်ဒီအချက်၅ချက်ကိုပြန်လည်မျှော်ပြလိုက်ပါတယ်။ဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားလိုက်ဗျာ။ပထမနံပါတ်1အချက်ကတော့ကျွန်တော်တို့96465ဒီကနန်းသုံးကွက်ထဲကနေပြီးတော့မိတ်ဆွေတို့အတွက်ဒီတစ်ခုခုဆင်းပြီးလို့ရှိရင်ဆိုတာကျွန်တော်ဒီကနန်း၅လုံးနဲ့ဒီကနန်း၃လုံးနဲ့ကမိတ်ဆွေတို့အတွက်တစ်ကွက်ကွက်ဆင်းလာခဲ့လို့ရှိရင်အဲတစ်ကွက်ထွက်ပြီးလို့ရှိရင်မိတ်ဆွေတို့သိကြပါတော့နောက်ရက်မှာအပူဆင်းပါလိမ့်မယ်ဥမာကျွန်တော်တို့96ကမနေ့ကညနေပေါ့နော်မနေ့ကညနေမှာကျွန်တော်တို့96သုံးမဟုတ်96သုံးမဟုတ်45ဆင်းလာခဲ့လို့ရှိရင်တခြားဘောဒီနေ့မနက်မှာအပူဆင်းလာခဲ့မယ်နော်ဒီနေ့မနက်မှာတခြားဘောအပူဆင်းပြလိမ့်မယ်အဲ့လိုမျိုးပြောလာပြန်နော်တကယ်လို့မနေ့ညနေကကျွန်တော်96645အဲ့လိုတကောက်ကဆင်းခဲ့ပြီလို့ရှိရင်ဒီနေ့မှာမိတ်ဆွေတို့အတွက်တခြားဘောအပူကနန်းဆင်းပြလိမ့်မယ်နော်ဒီမနက်မှာပေါ့နော်အဲ့လိုပြောတာပဲနော်ကဲဒါပထမအချက်ပါမိတ်ဆွေတို့နားလည်မယ်ထမပါတယ်ဒုတိယအချက်မှာကျွန်တော်တခြားလေးရှင်းပြမယ်ဒုတိယအချက်ကိုတခြားကြည့်ပါနံပါတ်1ချက်ကတော့တစ်38 break များဆင်းပြလို့ရှိရင်အပူလာတတ်တယ်138 break ဆိုတာကကျတော့ကျွန်တော် tip break ဆိုလို့ရှိရင်ဥမာ1တုံညာဗောနော်အဲဆိုပေါင်းခြင်းရဲ့တစ်ပရိပေါ့နော်3ဆိုလဲဥမာအဲခွန်4ဆိုလဲသူပေါင်းခြင်းဗောနော်ခင်ဗျာဆိုလို့ရှိရင်ကျွန်တော်8ဆိုလဲကျွန်တော်တို့35ဗောနော်အဲ့လိုကနန်းအစင်ပေါင်းခြင်းလေးဗောနော်ဆိုကျွန်တော်ဒီ138လေးကိုကျွန်တော်တစ်ချက်ရှင်းပြပြီမဲ့သူက138 break ဆို138 break ဆင်း break 2တွေ break များဆင်းပြီးလို့ရှိရင်သူကအပူဆင်းတတ်တယ်ဆိုတော့ကျွန်တော်တို့ဒုတိယကနန်းလေးတွေတစ်ချက်သွားလိုက်ကြအောင်ကျွန်တော်ဒုတိယကနန်းမှာကျွန်တော်တို့တစ်ချက်သွားပြီးကြည့်ကြရအောင်အပူကနန်းနဲ့ဆင်းလာတဲ့ရက်လေးတစ်ချက်ကြည့်အောင်โอเคဒီမှာဆိုရင်အပူဆင်းလာထားတယ်ဗောဒီမှာเนาะโอเคဒီမှာအပူတစ်ချက်ဆင်းလာတယ်ဒါဆိုလို့ရှိရင်ဒီအပူခဏမှာဆိုလို့ရှိရင်ဘာအပူဆင်းထားလဲဆိုတော့ကတစ်တဲ့အပူတော့ဆင်းထားတယ်ကျွန်တော်တစ်တဲ့အပူလေးမှာဆိုရင်ဆိုတဲ့ချက်เนาะကျွန်တော်အဲဒီမှာဒါဆိုရင်တစ်ပရိတ်ဗောเนาะခွန်လေးဆိုတော့ခွန်လေးရဲ့ခွန်လေးတဲ့ပေါင်းခြင်းဆိုတော့တစ်ပရိတ်ဖြစ်တယ်โอเคတစ်သုံးနောက်ထပ်အပူထက်ရှာလိုက်အောင်နောက်ထပ်အပူထက်ရှာမယ်ဆိုလို့ရှိရင်ဘာဆင်းခဲ့လဲကနနာကျွန်တော်ထပ်ပြီးအပူလေးရှာ။အော်ဒီမှာအပူလေးလေးပူးတွေ့ပြီဗျာနော်။ဒီမှာလေးလေးပူးထွက်ထားတယ်။ဒါဆိုလို့ရှိရင်ကျွန်တော်ဒီလေးလေးအပူထွက်ထားတယ်ဆိုလို့ရှိရင်အဲ့ဒီကအရင်ရက်မှာကျွန်တော် 138 break ဖြစ်ခဲ့လာတစ်ချက်သွားကြည့်လိုက်အောင်နော်။လေးလေးပူးထဲမှာ 138 break ဖြစ်လာဆိုဟောဒီမှာကျွန်တော်တို့ 138 break နော်။ 138 break ထဲမှာကျွန်တော်တို့ 10 break အနေနဲ့ဟောဒီမှာလေးလေးဆိုပြီးစဉ်းစားခဲ့ရနော်။ဒါဆိုလို့ရှိရင်လေးလေးစဉ်းစားခဲ့တယ်ဆိုလို့ရှိရင်နောက်ရက်မှာကျွန်တော်တူဒီအဲဒီထွက်စင်ထဲမှာအပူထွက်လာဆိုတော့ဒီမှာလေးလေးဆိုပြီးကျွန်တော်လေးလေးပြန်ကြအနေနဲ့ကျွန်တော်တို့ထွက်ခဲ့ရနော်ဒါ chip break အနေနဲ့ Okay ဒါဆိုလို့ရှိရင်ကျွန်တော်ထပ်ပြီးကြည့်လိုက်ကြရအောင်နောက်ရက်ဒီမှာတော့ကျွန်တော်အပူထွက်ထားတာကျွန်တော်သိမတွေ့သေးဘူးပေါ့နော်အဲ့တော့ကျွန်တော်အနည်းဆက်ဆုံးဖြစ်ခဲ့တဲ့ကနန်းလေးမှာပဲပြပြလိုက်တယ်အဲ့တော့ကျွန်တော်ဒီမှာတက်တက်အပူမှာဆိုရင်လည်းကျွန်တော်ဟောဒီမှာတက်တက်အပူမှာဆိုရင်လည်းကျွန်တော်တို့ခွန်လေးဆိုတော့ပေါင်းခြင်းဆိုတော့ကတက်နော်တက်ဆိုတော့ကျွန်တော်တို့တက် break အနေနဲ့ညီတယ်ပေါ့နော် 38 break အော်ဒီမှာနောက်တစ်ခုရှိသေးရဲ့ဗျာဒီမှာဟောဒီမှာကျွန်တော်တို့ဒီတက်တက်ဆင်းခဲ့တဲ့အပူနောက်ရက်အရင်မှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဟောဒီမှာ3 break အနေနဲ့3တုံညာဆင်းခဲ့တယ်ဗျာ138ဆိုတော့3 break ဆိုတော့ကျွန်တော်3ရဲ့တုံညာရဲ့ပေါင်းလို့ရှိရင်ကျွန်တော်3ပဲရတာဖြစ်တဲ့အတွက်3 break အနေနဲ့မှန်ခဲ့တယ်ဗျာကဲဒါဆိုရင်ဆိုရင်တော့ဒီဖော်မူလာလေးအရင်ကောင်းတယ်ပေါ့နော်ကဲဒီလိုလေးကျွန်တော်ရှင်းပြပေးတာပါကျွန်တော်ကနနာဆိုင်ကတော့ကျွန်တော်ဟိုအရှိကြည့်မနေတော့ဘူးဗျာတော့ဘီလိုရမ်းရှည်တော့မှဖြစ်လို့ဒါဆိုလို့ရှိရင်မိတ်ဆွေတို့ဒီအချက်လေးအရန်ကောင်းနေဗျာ138 break ဆင်းပြီလို့ရှိရင်တဲ့သူကဒီ break ဆင်းပြီလို့ရှိရင်သူကဒီအပူဆင်းနေတယ်ဆိုတော့အပူဆင်းလာခဲ့ဗျာပြီးလို့ရှိရင်နောက်တစ်ခုက138 sorry 13 break အစင်လိုက်ဆင်းပြီလို့ရှိရင်လည်းဒီအပူဆင်းနေတယ်မဟုတ်လား138အစင်လိုက်ဆင်းနေဆိုတာကျွန်တော်တို့ဒီအစွန်းကကျွန်တော်ပြခဲ့သလိုပဲ13 break လေးပေါင်းကြည့်လိုက်ဗျာအဲ့ဒီမှာကျွန်တော်အစင်လိုက်ဆင်းလာခဲ့လို့ရှိရင်သိကြပါအပူဆင်းမယ်တဲ့ပြီးလို့ရှိရင်ကျွန်တော်ဒီမှာ38 break တွဲဆင်းနေဆိုတာ38 break ဆိုတာကကျွန်တော်38 break ဥမာ1 plus နဲ့ဆိုတော့1နှစ်ထွက်တယ်ပေါ့ဗျာမနက်ခင်းဘက်မှာ1နှစ်ထွက်တယ်ကဲညနေခင်းဘက်မှာ10 break ဆိုတော့အဲ့ကျွန်တော်3 plus 5ပေါ့နော်အဲ့တော့ကျွန်တော်တို့35အဲ့အဲ့လိုမျိုးလေးပေါ့နော်ကျွန်တော်ဒီမှာမနက်ခင်းဘက်မှာ1နှစ်ထွက်ခဲ့တယ်ဥမာညနေခင်းဘက်မှာ35ထွက်ဆိုတာဆိုလို့ရှိရင် break 2ပေါ့နော်3 break နဲ့10 break 2ဆိုတော့3 break နဲ့10 break 2ဆင်းလာခဲ့လို့ရှိရင်လည်းအပူဆင်းတတ်တယ်ဒါဆိုလို့ရှိရင်3 break 10 break အတူတူဆင်းလာခဲ့လို့ရှိရင်ဒီကြပါအပူလေးထိုးပေးပါဗျာနော်ဒါဆိုလို့ရှိရင်ကျွန်တော်ချက်ပြပေးရ2ချက်ရှိတော့ပြီနော်တစ်ချက်နံပါတ်3မှာဆိုရင်တော့တဲ့
နက်ခတ်ပါဝါညီကိုဆင်းပြီးရင်လည်းအပူကနန်းဆစ်တယ်ဒါတော့မိတ်ဆွေတို့တဲ့ပါဝါနက်ခတ်လေးတည်ထားပြီးမှရမယ်ပြန်နော်ဒီသုံးချက်မှာကြတော့နက်ခတ်ပါဝါညီကိုတည်ရမယ်ညီကိုတွေကတော့လဲပါလေညီကိုကတော့ဥမာဒီမှာဆိုလဲ9 6ညီကိုပါ9 6ညီကို5 5ညီကိုပါအဲ့လိုညီကိုကနန်းဆင်းတယ်ပေါ့နော်ပြီးရှင်နောက်တစ်ခုက1နဲ့ဥမာ3 4ဥမာ8 9အဲ့လိုမျိုးလေးကနန်းညီကိုလို့ခေါ်တယ်ပြန်နော်ကြပါဝါကြတော့ကျွန်တော်1ပါဝါဘလောက်အဲ့လိုမျိုးလေးကနန်းတွေအများကြီးပေါ့နော်အဲ့ဒါမိတ်ဆွေတို့ထားလိုက်ပါဒီနံပါတ်3ချက်မှာတော့ကျွန်တော်ညီကိုဆင်းပြီးရင်အပူကနန်းဆင်းတတ်တာကိုမိတ်ဆွေတို့တစ်ချက်တည်ထားလိုက်ပေါ့နော်ဥမာညီကိုကနန်းတွေဆိုကျွန်တော်တစ်ချက်ပြရမယ်ဆိုလို့ရှိရင်ညီကိုကနန်းတွေမှာကျွန်တော်ပြရမယ်ဆိုလို့ရှိရင်ဆက်တော့ကျွန်တော်ဒီနားလေးမှာတွေ့မိလာလို့ပြဟောဒီမှာကျွန်တော်ဒီမှာညီကိုကနန်းတွေမှာဆိုရင်တော့8ခွန်ပေါ့နော်ခွန်8 8ခွန်အတူတူပါပဲအဲ့ဒီမှာညီကိုဆင်းပြီးသွားလိုက်ရမှာကျွန်တော်နောက်တစ်မှာဆိုကျွန်တော်ဒီမှာ1 1ဆိုပြီးတော့ကျွန်တော်တို့ဒီမှာထိတ်ဆုံးမှာဆင်းခဲ့တယ်ပြန်နော်ကြတာဆိုလို့ရှိရင်ကျွန်တော်တစ်ချက်ဆက်ကြည့်လိုက်အောင်ကျွန်တော်နံပါတ်3အချက်တော့ပြီးသွားခဲ့ပြီတော့ပါဝါနက်ခတ်ကတော့မိတ်ဆွေတို့အတွက်ဒီတစ်ချက်တိလာကြည့်တယ်ပါအောင်တစ်ဘလောက်ပါဝါဝင်အဲ့လိုပါဝါထားလိုက်ပါအဲ့တော့ညီကိုတိတာရေမိတ်ဆွေတို့အဆင်ပြေပါပြီနော်ကြတာဆိုလို့ရှိရင်ကျွန်တော်နံပါတ်4အချက်ကိုကြည့်လိုက်ကြအောင်နံပါတ်4အချက်မှာကျတော့ကျွန်တော်ပြန်ကြကဏ္ဍနဲ့ break to ဆင်းပြီးရင်အပူဆင်းတတ်တယ်ပြန်ကြကဏ္ဍဆိုတာကကျတော့ကျွန်တော်တို့ပြန်ကြကဏ္ဍ break to ဆိုတော့မနက်ခင်းပိုင်းပြန်ကြကဥမာ3နှစ်ပေါ့ဗျာမနက်ခင်းပိုင်းမှာ3နှစ်ထွက်လိုက်တယ်အဲထားလိုက်ပြမနေ့ကကျွန်တော်မနက်ခင်း3နှစ်ထွက်တယ်ပဲထားကဲဒီနေ့မနက်ခင်းမှာလည်းကျွန်တော်တို့3နှစ်အနေနဲ့ထွက်လာခဲ့ဆိုတာပြန်ကြကဏ္ဍ break 2လဲဆိုတာကြတော့ကျွန်တော်ဒီမှာပလက်ပေါင်းခြင်းကကျွန်တော်5ဆိုတော့5 break ပေါ့ဗျာဒီမှာလည်းပေါင်းခြင်း5 break အဲ့လို5 break break 2တဲ့ကဏ္ဍလေးဆင်းခဲ့တယ်ဆိုလို့ရှိရင်တေချာပါအပူဆင်းခဲ့ပါတယ်တဲ့တကယ်လို့ तू ကပြန်ကြကဏ္ဍမှာတော့ကျွန်တော် break 2အနေနဲ့ဆင်းပြီးလို့ရှိရင်အပူဆင်းတတ်တယ်တခါလေးကျတော့အပူက2ချိန်တော့ဆင်းတတ်တယ်တဲ့လတော်တော့ကျွန်တော်ဆွမ်းတာတွေးခဲ့တယ်ဒီမှာဆိုကျွန်တော်4အပူ4လေးအပူ2ချိန်တော့ဆင်းခဲ့တယ်ဗျာနော်အဲ့ဒီမှာကျွန်တော်ဖုန်းနံပါတ်တစ်ချက်သွားကြည့်လို့ရှိရင်ဒေချာပေါ့ပြကြကဏ္ဍဖြစ်ခဲ့ဖြစ်ဖြစ်ခဲ့လို့ရှိရင်ကျွန်တော် break to ကဏ္ဍဖြစ်နေလိမ့်မယ်ဗျာနော်ဒါတော့ကျွန်တော်ဗီဒီယိုရဲရှေ့တော့မှာဆိုလို့ဟိုမှာမပြတော့ဘူးနော်ပြီးတော့တစ်ပတ်၅အချက်မှာကျတော့ကျွန်တော်တစ်ပတ်အတွင်းနဲ့သူကအပေါ်အောက် break to ဆင်းခဲ့ရင်အပူကဏ္ဍဆင်းတဲ့တစ်ပတ်အတွင်းမှာအပေါ်အောက် break to ဆင်းခဲ့လို့ရှိရင်ကျွန်တော်တို့အပူကဏ္ဍဆင်းတဲ့ဆိုတော့ဒါတော့တစ်ပတ်အတွင်းဆိုတော့ကျွန်တော်တို့တနင်္လာနေ့ကနေပြီးတော့ကျွန်တော်မနေ့ကနေပြီးတော့ကျွန်တော် Friday စီကျွန်တော်တို့အကုန်လုံးကြည့်ပြရမယ်ဗျာနော်ဒါဆိုလို့ရှိရင်ဒီကောင်ကကျတော့ကျွန်တော်တို့ဒီဘယ်လိုလဲဆိုတော့ဥမာကျွန်တော်တို့အရင်ပတ်ကကျွန်တော်တို့ဟို5ရက်စာနေပြီးတော့ပြန်ကြည့်လိုက်ပါတော့ဘရိတ်2ဆင်းခဲ့လို့ရှိရင်ဘရိတ်2တွေပေါ့နော်အပေါ်အောက်ဘရိတ်2ဆင်းခဲ့လို့ရှိရင်ဒီကြားပါပူကနန်းဆင်းနေမယ်ဆိုတော့အရင်ပတ်ကလာဒီကြားပါကျွန်တော်တို့အပေါ်အောက်ဘရိတ်2ဆင်းခဲ့လို့ရှိရင်ဒီပတ်မှာကျွန်တော်တို့ဒီကြားပါပူကနန်းလာမယ်ပေါ့နော်အဲ့လိုပြောတာပါအဲ့အပေါ်အောက်ဘရိတ်2ဆိုတာကျတော့ကျွန်တော်ဆွမ်းနာပြောသလိုပဲဟိုမှာ5ဘရိတ်2တာ6ဘရိတ်2တာ9ဘရိတ်2တာအစသဖြင့်ပေါ့နော်10ဘရိတ်2တာအဲ့လိုမျိုးအပေါ်အောက်ကနန်းဆင်းရဘရိတ်2တာကိုကျွန်တော်တို့အပူကနန်းအဲ့လိုမျိုးဖြစ်ခဲ့လို့ရှိရင်တော့ဘူကနန်းဆင်းပါရဲ့တဲ့ဒါကတော့ကျွန်တော်ဖြတ်ပြပေးတဲ့၅ချက်ပါတကယ်လို့ဒီ၅ချက်ကိုဒါမိတ်ဆွေတို့အနေနဲ့အသေးချာပေါက်ပြန်လဲသိရှိကြလို့ရှိရင်ကျွန်တော်ကလင်နာရှိတဲ့မိတ်ဆွေတို့ကကျွန်တော်တို့အခုမျှဝေပေးတဲ့၅ချက်လေးကိုဟုတ်မဟုတ်ပြန်လဲစစ်ဆေးနိုင်ပါတယ်ဟုတ်မဟုတ်ဘလို့ပြန်လဲစစ်ဆေးမလဲဆိုလို့ဥမာကျွန်တော်တို့ကလင်နာကျွန်တော်တို့ကလင်နာ site အရှိကြီးတွေပေါ့နော်အစေးကြီးတွေကျွန်တော်ထုတ်ထားတဲ့ကလင်နာ site တွေကွန်ပျူတာ site တွေထုတ်ထားရှိတယ်အဲ့ဒီကနေပြီးတော့သူချက်ပြန်တက်လိုက်ရတယ်ဒါမှမဟုတ်ကျွန်တော်ဆက်နောက်ပြောလို့ကျွန်တော်ဒီ app လေးမှာလည်းကျွန်တော်တို့2D မြန်မာအမှားလည်းကျွန်တော်တို့တွားတိုက်ပြီးလို့ရပါတယ်။အဲ့လိုတိုက်ပြီးလို့ရှိရင်မိတ်ဆွေတို့ဒီ၅အချက်လေးကိုတေချာပေါ့ပြန်လည်ဆန်းစစ်နိုင်ပါတော့။ဒီလိုသိသွားလို့လည်းရှိရင်မိတ်ဆွေတို့အတွက်ဒီထိုးကွက်ကောင်းလေးတွေကိုအပူကနန်းအတွက်တေချာပေါ့အောင်ပွဲဆင်နိုင်ပါလိမ့်မယ်။ဒီဒီဘက်အတွက်ပူကနန်းလာနိုင်မလာနိုင်ဆိုတော့ဒီ၅ချက်လေးနဲ့ထိန်းကြည့်ပြီးတော့မိတ်ဆွေတို့တေချာပေါ့ထိုးပြီးပါ။ဒါဆိုရင်မိတ်ဆွေတို့အတွက်အောင်ပွဲဆင်နိုင်ဖို့အရန်ချက်များပါလိမ့်ဗျာ။ဒါဆိုရင်ဒီနေ့ဗီဒီယိုလည်းဒီလောက်ပါဗျာ။ကျွန်တော်နောက်ထပ်ဗီဒီယိုမှာအားနဲ့တူပြန်လည်ဆုံတွေ့ပါအောင်မယ်။